关着长线，那关着长线，都长线。那都靠别人，别动了，别动了吧，你可慢着长。哎呀！耶，幺幺零幺。ဒီစီဇန်မှာဘယ်စီဇန်တွေတက်နေတတ်တယ်ဆိုတဲ့မေးခွန်းနေနဲ့သုံးစွဲသူတွေကိုလက်ဆောင်တွေစင်ကတ်တွေမှတ်ပုံတင်ပေးပြီးဖုန်းဘေတွေလည်းလက်ဆောင်ပေးသွားမှာဖြစ်ပါတယ်ဖုန်းဘေဖြစ်ပြီး *4444# ကဒါမှမဟုတ် free လို့ message ပို့လိုက်ရုံနဲ့ Viber Facebook BTalk စတာတွေကို free အသုံးပြုခွင့်ရမှာဖြစ်ပြီး audio ချင်းချင်းဆိုရင်မိနစ်50အခမဲ့ခေါ်ဆိုခွင့်ရမှာဖြစ်တယ်လို့မမေမျိုးဟန်ကအရှင်းပြသွားပါတယ်ပေါ့နော်ပုံမှန်ဖုန်းသုံးနေဆိုလို့ရှိရင်ငွေဖြည့်ရတယ်ပေါ့နော်ငွေဖြည့်လိုက်တဲ့အခါကျလို့ရှိရင်ခုနကပုံမှန်အားဖြင့်ရတော့ဘာမှဟိုဒီသုံးဆွဲသူတွေအတွက်ကပြန်မရဘူးအခုကကျတော့ဦးရီတို့ရဲ့ခုနကလို့ဒီ free facebook အစီအစဉ်အားဆိုလို့ရှိရင်မာဒီငွေဖြည့်လိုက်တယ်ဖြည့်လိုက်တယ်ဆိုလို့ရှိရင်ကိုဖြည့်တဲ့ငွေပမာဏပေါ်မှာမူတည်ပြီးတော့ဒီတနေ့ကို facebook ပေါ့နော်ဒီ900 megabyte သုံးခွင့်ရမယ်ပြီးရခါကျ viber နဲ့ tiktok က100 megabyte သုံးခွင့်ရမယ်ဦးရီတို့အချင်းချင်းက minute 50ခေါ်ခွင့်ရမယ်ပေါ့နော်ကိုဒီဖြစ်လိုက်တဲ့ top up ကလည်းကိုကုနာကလို့တခြား42 phone မဟုတ်တဲ့တခြား operator တွေဝပေါ့နော်ခေါ်မယ်ဆိုရင်လည်းခေါ်လို့ရတယ်ဒါမှမဟုတ်ရှင်ဦးရီတို့ရဲ့တခြားဝန်ဆောင်မှုပေါ့ internet package တွေဟိုဟာဒီဝယ်မယ်ဝယ်သုံးမယ်ဆိုရင်လည်းဝယ်သုံးလို့ရပါတယ်အဲ့ဖြစ်လိုက်တဲ့ဟာနဲ့ပေါ့နော်အခြားကပ်တွေထက် OVD က internet line ကောင်းပြီးသုံးရတာအဆင်ပြေတယ်လို့ဆိုလာသူကမဆွေထအောင်ပါတခါတလေဖုန်းဘေတွေဘလို့တက်တောက်ထားတယ်ဆိုတာကိုတော့မသိဘူးလို့ဆိုပါတယ်ဒီပြင်ကတည်းကစားလို့ရှိရင်အော်ဒီကတော်တော်များများကောင်းတယ်ဒါပေမဲ့အင်တာနက်ကဘယ်တော့မှမလဲဘူးအဝိုင်းမလဲစက်နက်ကတည်းကတော်တော်များများဆိုလို့ရှိရင်15မိနစ်လောက်သုံးဖို့ယူ10မိနစ်လောက်ထဲကဖွင့်တာအဲ့လိုမျိုးဒါကြတော့အခုဖွင့်အခုတက်တယ်အဲ့လိုမျိုးရှိရအဲ့အကြောင်းမို့ဒါပေမဲ့ဟိုတခါခါကြရင်တော့ငွေကိုဘယ်လိုဖြတ်သွားလုံးဆိုတော့မသိလိုက်ဘူးအဲ့လိုမျိုးဒီပါဝါမျိုးရှိရအဲ့တော့ဘာသုံးပြီးတော့တော့မသိဘူးအဲ့လိုမျိုးရရှိရတခါဒီရန်ကတော့ကောင်းပါရဲ့အော်ဒီကတော့အခုနောက်ပိုင်း Oridu ကအသုံးပြုလို့အဆင်ပြေလာသလို promotion တွေလည်းရှိနေတာကြောင့်သုံးရတာပုံမကောင်းမွန်ပြီးလူတွေလည်းတတ်တာတဲ့အရာတွေကိုပဲပို့သုံးတယ်လို့ကိုစောအောင်ပိုင်းကပြောပါတယ်အခုနောက်ပိုင်းကပို့ပြီးတော့အဆင်ပြေလာဒီရင်တော့ဆိုရင်တခါကျရင်ဘယ်တော့ internet သုံးတဲ့ခါကျတော့ဘယ်လိုဖြတ်လို့ဖြတ်သွားမှန်းမသိလိုက်ဘူးမသိလိုက်ဆိုတော့ဟိုကလည်းအဲ့လို auto download နေရတာတော့အဲ့လိုမျိုးတော့ဖြစ်တာပါအခုနောက်ပိုင်းတော့တော်တော်လေးအဆင်ပြေလာကောင်းပါရဲ့ကူကနဲ့သူတော့ကောင်းတာပေါ့ဒါကြောင့်ပရိုမိုးရှင်ရှိတဲ့အခါကျတော့လေဒီလိုပရိုမိုးရှင်လေးနဲ့ကြောက်ပို့ပြီးတော့သုံးရတာလို့ရစင်ပြရောတချို့မရှိတဲ့လူတွေကြောက်လည်းအဲပရိုမိုးရှင်အနေနဲ့ကြောက်ပို့ပြီးတော့စင်ပြရတယ်သူကသုံးတော့သုံးကြတယ်ဒါမှမဟုတ်တက်တာတဲ့ဟာကြောက်ပို့ပြီးတော့သုံးကြတယ်